Hello, welcome to Mingla. United Shoe Gani Chuzubare. So, Manchester United ye penao kheng sama pitu Malaysia ga nao sono pano Dila ato twin mare atin twa kasa pi ra myo ri ko chano da myin twi la ya bo ti lao ji chano da pyan la bo ni set ni bi pano Malaysia ko Manchester United ga ta ya di jo ja chano le lo tha ya pi no aku le shi ma solution yin di chano da October ma kong ge ma atin twa kasa pi ra mo pyan pi do မြင်ရတော့မဲ့အနေထားမျိုးပါဒါ Manchester Evening News ကကျွန်တော် report လုပ်လာတာပေါ့နော်ဒါအပြင်ကျွန်တော်တို့ဒီ Eric Ten Hag အနေနဲ့လာမဲ့နှစ်ပွဲကိုရှုံးနေနေဆိုလို့ရှင်လည်းပဲထုတ်ပယ်ခံရနေနေဆိုတော့သတင်းတွေကလည်းကျွန်တော်မပြီးသေးဘူးအဲ့ဒါတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောပါမယ်ဆို Malaysia ပေါ့နော်မာလာစီယာပြန်လာမယ်ဆိုတာကဒီမလားနော်ကျွန်တော်တို့ဒါသတင်းကောင်းမှာနော်ဘယ်နောက်ခံလူစစ်စစ်မရှိတဲ့ Manchester United မှာရှိတဲ့ပေါ့နော်ရှိရင်းနဲ့တန်ရရနေတဲ့ကစားမားတွေပြန်လာမယ်ဆိုတာကအတင်းတွက် တရင်ကောင်းမဟုတ်เสียအကြောင်းမရှိဘူးလို့တော့ကျွန်တော်ထင်တယ်ပြည်သက်တွေကတော့မာလာစီယာကလူရှော့ကဘယ်လို့မှကျွန်တော်အနေနဲ့ပေါ့နော်စိတ်မရှိနိုင်ရတော့ဘူးတဘာပဲပြောပြောမာလာစီယာအနေနဲ့ဒီအင်ဂျူရီပြဿနာကိုသူကူးတာနေတာလေအကြာကြီးပဲကူးတာရင်ဂျားထဲမှာလေပြဿနာတွေတက်တယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ကစားမဖြစ်သူကိုကျွန်တော်အမှန်ကန်အသုံးလို့မရဘဲနဲ့ရာသီကျော်ကျွန်တော်တို့ဒါလက်လွတ်ထားခဲ
ော်ပြန်ပြီးတော့မကစားနိုင်တာကြာပြီဆိုတော့ဒီလမှာပြန်ပြီးတော့ကစားနိုင်မယ်ပေါ့ဒါပေမဲ့ဘယ်ချိန်လဲဘယ်လလဲဘယ်နဲ့ပွဲလဲကျွန်တော်ဘာမှပြောမထားဘူးအဲမဲ့လို့တေးကြတာတကူကတော့လေးကြီးကိုနေစင်းနေတဲ့နေရာမှာအချင်းကြီးကောင်းနေလို့ပဲကျွန်တော်ယူဆမယ့်အချင်းကြီးမျိုးပါဆိုတော့မလာစီးယားပြန်လာတာကဒီဘယ်နောက်ခံလူအတွက်တော့ဒီအရစ်တန်ဟာအတွက်ပေါ့နော်ဒါကောင်းတဲ့ຢာတကူဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်မကစားရတာတစ်နှစ်ကြာကြာနေပြီတရာစီကြာကြာနေပြီဖြစ်တဲ့ player တယောက်စီကနေပြီးတော့ဘယ်နောက်ခံလူနေရာမှာတော့ဘယ်နောက်ခံလူစစ်စစ်ရလို့ဆိုပြီးတော့ကျွန်တော်တို့ကခြေစွမ်းနေအများကြီးကောင်းနေနိုင်မှုတွေကျွန်တော်ပြောလို့မရပါဘူးမလာစီးယားပြန်လာတာကမလာစီးယားပြန်လာတာပဲကျွန်တော်ရပါမယ်เนาะဆိုတော့ဒီတက်ပို့ပြီးတော့ကောင်းတဲ့ခြေစွမ်းနေပါလိမ့်မြင်ရလိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့ Eric Ten Hag အတွက်ဘယ်လိုပြောမလို့ဦးတနည်းကလည်းဘယ်နောက်ခံကစားမှာစစ်စစ်ရှိရင်အတင်းအတွက်ပို့ပြီးတော့ကောင်းလာမယ်ဆိုတာမျိုးတွေသူပြောထားတာတွေလည်းရှိတယ်ကျွန်တော်ကတော့ဗျာဒီပရိသတ်တွေအနေနဲ့ပေါ့နော်သူဘာတွေပဲအကြောင်းပြချက်တွေပြပြီးပရိသတ်တွေကတိတ်ပြီးတော့ခေါင်းထဲထည့်တော့မယ်လို့ကျွန်တော်မထင်ဘူးဒါအပြင်လက်ခံနိုင်စရာအကြောင်းပြချက်တွေလို့လည်းဘယ်သူမှမမြင်တော့ဘူးဘာလို့လဲဆိုတော့အခုလက်ရှိအချိန်ကြီးစိုးနေရတဲ့အကြောင်းရင်းတွေထဲမှာဘယ်နောက်ခံလူစစ်စစ်မပါလို့ဆိုပြီးတော့ပြဿနာအကြီးကြီးမြင်နေရတာမျိုးမှမဟုတ်တာအသင်းရဲ့တိုက်စစ်မှာဂိုးတွေမသွင်းနိုင်တာရလာတဲ့အခွင့်အရေးတွေကိုအသုံးမချနိုင်တာအခွင့်အရေးတွေအများကြီးအောင်တပွဲတပွဲကိုမဖန်တီးနိုင်တာဒါတွေကမလာစီးယားပြန်လာလို့ပြင်ဆင်နိုင်မယ့်အနေထိုင်မှုတွေမဟုတ်ဘူးမလာစီးယားပြန်လာရင်ဘယ်ကျမ်းမှာဘောလုံးပြေးတာလေးတွေပို့ပြီးတော့ဗောနော်ကျွန်တော်တို့ဒါတက်တောက်တက်တာဖြစ်လာမယ်ဆိုတော့ဒီ left back စစ်စစ်တယောက်နဲ့ကစားရတာဖြစ်တဲ့အတွက် pattern မိမိပို့ပြီးတော့ကစားနိုင်လာမယ်ဒါပဲ defense မှာမလာစီးယားဟာထူးခြားပြီးတော့အများကြီးကောင်းနေတဲ့ကစားမှာမဟုတ်သလိုတိုက်စစ်လိုက်ပါပန်ပိုးတဲ့နေရာမှာလည်းမလာစီးယားဟာအများကြီးပူကောင်းတဲ့ player မျိုးဟုတ်မနေဘူးဒါသူ့ရဲ့ပထမဆုံးရာသီကလေးကManchester United မှာကျွန်တော်မြင်ရပြီးသားဆိုတော့အဲ့လိုမျိုးဆိုတော့မလာစီးယားပြန်လာလို့အသင်းရဲ့လက်ရှိတက်နေတဲ့ပြဿနာတွေအကုန်လုံးပြေလည်သွားမှာကျွန်တော်မဟုတ်ဘူးခံစစ်မှာဆိုလို့ရှိရင်ကျွန်တော်ပေါ့နော်လက်ရှိမှာဂိုးတွေပြရတယ်မလာစီးယားကအဲ့ဒါတွေအကုန်လုံးကိုသူရောက်လာလို့အမှန်ကန်တားနိုင်မဲ့ player မျိုးမဟုတ်ဘူးအရင်ကတည်းကအစွန်ကစားမှဆိုမြဲလို့ပေါ့နော်ခံစစ်ကစားတာလည်းအဲ့လောက်မကောင်းဘူးလို့တိုက်စစ်လိုက်ပါမှုမှလည်းအဲ့လောက်ထိကောင်းနေတဲ့ player မျိုးမဟုတ်တော့မလာစီးယားပြန်လာလို့အသင်းခံစစ်ကပို့ပြီးတော့ကြစ်လစ်သွားဖို့မရှိဘူးတိုက်စစ်မှာလည်းပဲပို့ပြီးတော့ပေါ့နော်ကျွန်တော်ကပန်ပိုးပေးနိုင်တာမျိုးကျွန်တော်ရှိမယ်လို့ကျွန်တော်မထင်ဘူးမလာစီးယားစီကနေပြီးတော့ဘယ်နောက်ခံအစွန်လူပြီးပြီး crossing နေဘယ်တော့ကထွက်တာတွေ့ဘူးလေနော်တိုက်စစ်ကိုကျွန်တော်ပန်ပိုးတယ်ဆိုလို့ရှိရင်တော့မှအကန့်အသတ်နေပြီ။ဆိုတော့မလာစီးယားပြန်လာလို့လက်ရှိ Eric Ten Hag ကြုံနေရတဲ့ပြဿနာတွေအကုန်လုံးကပြေလည်သွားမှာမဟုတ်ဘူး။နောက်တစ်ယောက် Eric Ten Hag အနေနဲ့ဘယ်နောက်ခံကစားမှဆစ်စစ်မပါလို့ဆိုပြီးတော့အကြောင်းပြချက်ပေးတာတွေကပရိသတ်တွေတိတ်ပြီးတော့ပေါ့နော်ဘယ်လိုပြောမလို့ဒီသဘောပေါက်ကြတော့တယ်လက်ခံကြတော့တယ်လို့ကျွန်တော်မထင်ဘူးဘာလို့လဲဆိုတော့ဒါဟာတော်တော်ကြီးကိုအတိတ်ပဲမရှိလို့ねအကြောင်းပြချက်ဖြစ်နေလို့ပဲလက်ရှိသူပြထားတဲ့ performance တွေနဲ့ပြန်လာဖို့ပဲကျွန်တော်မျှော်လင့်နေကစားမနေကဆိုတော့ Luke Shaw ပဲဖြစ်ဖြစ်မလာစီးယားပဲဖြစ်ဖြစ်ပို့ပြီးတော့ပေါ့နော်ထူးခြားလာဖို့ကျွန်တော်မရှိဘူးလို့ကျွန်တော်ထင်တယ်နောက်တစ်ခုရှိတာကမလာစီးယားသား Luke Shaw ရဲ့အရင်ပြန်ပြီးတော့လေကျွန်တော်ဒါပါနိုင်နေဆိုလို့ရှိရင် Luke Shaw အတွက်ကတော်တော်ကိုရှက်စရာပါမလာစီးယားအနေနဲ့တစ်နှစ်ကြာကြာပြီတရာစီကြာကြာပြီကျွန်တော်နားနေရတာဒါပေမဲ့လို့လူရှိုးကအင်္ဂလန်အတွက်ကြားထဲမှာကစားပေးခဲ့တယ်ဒဏ်ရာပြဿနာရှိရှိရဲ့နဲ့ပဲကစားပေးသလားဒါမှမဟုတ်ဒဏ်ရာပြဿနာမဖြစ်မနေပျောက်ကင်းအောင်သူကိုယ်တိုင်ကြိုးပမ်းပြီးတော့ပဲကစားပေးသလားမသိဘူးဒါပေမဲ့လို့သူဟာမန်ချက်စတာယူနိုက်တက်အတွက်အင်္ဂလန်ကိုပို့ပြီးတော့ကစားရတာကိုသူနှစ်သက်တယ်
ဆိုတော့မာလာစီးယားပြန်လာလို့လူရှောပြန်မလာနိုင်သေးဘူးဆိုရင်ဒီကစားမဖြစ်သူရဲ့ United အသင်းပေါ်မှာစိတ်နှစ်ကိုနှစ်နဲ့ပေါ့နော်ပြန်လာနိုင်မှုအကောင်းဆုံးကြိုးပမ်းမှုကတော်တော်ကိုဝေဖန်ခြင်းတည်းကကျွန်တော်ဖြစ်သွားပြီဘယ်လိုမှန်ကို United ပြည်သက်တွေအတွက်နားလဲပြီးလောက်စရာအခြေအနေမျိုးရှိတော့လေလို့ကျွန်တော်မထင်ဘူးမိမမေဘလောက်ပဲခြေသွန်းကောင်းတဲ့ကစားမတယောက်ဖြစ်ပါတယ်ပြောပြောအသင်းပေါ်မှာဘာမှအကျိုးပြုနိုင်စွာမရှိဘူးဆိုလို့ရှိရင်ဘယ်သူကမှပေါ့နော်လိုချင်ချားလိမ့်မယ်လို့ကျွန်တော်မထင်ဘူးအခုဆိုလို့ချင်းအသက်ရွယ်ရတဲ့30နဲ့နီးလာပြီလူရှောကခြေသွန်းလဲကျွန်တော်ပေါ့နော်ကောင်းနေဆိုတာမှန်ပြီပဲလို့ဒဏ်ရာပြဿနာကြီးကြီးပဲအသင်းတွေဆိုလို့ချင်းဒဏ်ရာရလို့ဆိုပြီးတော့ဘေးထွက်ထားနေတဲ့ကစားမမျိုးကျွန်တော်ဖြစ်နေပြီသူကြကြကြီးအသင်းတွေအကျိုးပြုနိုင်တဲ့ပလေယာမျိုးကျွန်တော်တို့မဟုတ်တော့ပါဘူးเนาะလူရှော်တို့ကဒါကြောင့်မာလာစီးယားကတော့ဒီတလအတော်တွင်ဒီလအတော်တွင်မှာအသင်းနဲ့ပြင်ပြီးတော့ပေါ့เนาะကျွန်တော်တို့ကပူပေါင်းလာနိုင်မယ်ပေါ့ဗျာအသင်းရဲ့ပွဲစဉ်တွေလည်းကစားပေးနိုင်မယ်ဆိုတော့ဒါကောင်းတဲ့အနေအထားတစ်ခုလို့ကျွန်တော်ယူဆတယ်ဆိုတော့နောက်တစ်ခုကကျွန်တော်အနေနဲ့ဒီဘယ်လိုပြောမလို့အဲရစ်တန်ဟာအနေနဲ့ပေါ့เนาะအသင်းရဲ့နောက်ထပ်နှစ်ပွဲဖြစ်တဲ့ဘရန်ဖို့နဲ့ပွဲတို့ဖီနာဘာဂျီနဲ့ပွဲတို့ပေါ့เนาะဒီနှစ်ပွဲကိုရှုံးနှိမ့်ခဲ့မယ်ဆိုလို့ရှိရင်ထုတ်ပယ်ခံရနိုင်ဖို့ရှိတယ်ပေါ့အဲ့တော့ဒီကစားမဒီအဲရစ်တန်ဟာအနေနဲ့လက်ရှိသူ့ရဲ့ဘယ်လိုပြောမလို့နီးပြရရတော့ဟာအင်မတန်ကိုအန်ဒီရဲ့ကြားကြောက်နေပြီဆိုတာမျိုးကျွန်တော်ပြောထားတယ်ဟိုကျွန်တော်ဗီဒီယိုအစမှာပြောသလိုပဲဒါတွေကြီးကျွန်တော်လဲပတ်နေတာပါဒီမတိုင်ခင်ကလည်းအဲရစ်တန်ဟာအနေနဲ့နော်အက်စတိုမီလာနဲ့ပေါ်တူနှစ်ပွဲစလုံးရလက်ကောင်းမပေါ်ရင်ထုတ်ပေးခံရမယ်ဆိုတဲ့ယူဆချက်တွေကျွန်တော်မြင်နေရတာအခုလည်းပဲဘရန်ဖို့နဲ့ပေါ့နော်ဖီနာဘာဂျီပွဲနှစ်ပွဲကိုမနိုင်ဘူးဆိုရင်တေချာပေါက်ကတော့ရှစ်ပွဲတွေဟာတဲ့ပို့ပြီးတော့ကျွန်တော်ဘယ်လိုပြောမလဲ PR တော့များလာမှာပဲဒါပေမဲ့ PR ပူများလာလို့ဆိုပြီးတော့ထုတ်လိုက်မယ်လို့ကျွန်တော်ယူဆလို့ကျွန်တော်မရပါဘူးတေချာတာတကူကတော့ International Break အတော်တွင်အချိန်ရတယ်စဉ်းစားလို့ရတယ်ဆိုတဲ့အနေထားမျိုးမှာတည်တည်ချာချာအချိန်ယူပြီးစဉ်းစားခဲ့တဲ့ United ကရှစ်နှစ်ပွဲပေါ့နော်9-9မနိုင်ထုတ်မယ်ဆိုတာမျိုးကဖြစ်နိုင်ခြင်းအများကြီးရှိတယ်လို့ကျွန်တော်တို့မထင်ဘူးသို့တော့အဲ့နှစ်ပွဲတည်းကတော့သူဒီနေတာနှစ်ပွဲစလုံးအဆင်ပြေအောင်လဲသူဂျိုးပန်းမှာပဲ Editor ကိုထုတ်ပေးမယ်ဆိုတဲ့အချိန်ကြီးကကျွန်တော်တို့ဒါသူတရင် journalist တွေအနေနဲ့ယူဆတာတွေရက်တန်သိနေပြီလို့ကျွန်တော်ယူဆတယ်ပေါ့နော်။ဒါပေမဲ့လို့ညီကိုတို့သိတဲ့အတိုင်းပဲအချိန်ကြီးကောင်းပြသနိုင်ခြင်းမရှိတဲ့နီးပြတက်ရောက်အတွက်ကျွန်တော်တို့ဒါဒီလိုမျိုးတရင်တွေထွက်တာထူးဆန်းနေလို့ကျွန်တော်မထင်ဘူး။ဆိုတော့ညီကိုတို့အနေနဲ့ရောဒီတရင်နှစ်ခုနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ရလဲဆွေးနွေးကြပါအောင်။ဆိုတော့ကြည့်ရှုပါပေးတဲ့ညီကိုများလုံးကိုကျေးဇူးအများကြီးတင်ပါတယ်။